ကြည့်လိုက်အဲ့တော့ဒီ CIA မှာမေးတဲ့မေးခွန်းတွေအကြောင်းပေါ့နော်ဒီဟာကြတော့လေ CIA မှာမေးတဲ့မေးခွန်းတွေကကြတော့ဘယ်လိုတွေလဲဆိုတော့ तू ကအခုဆိုရင်မြန်မာနိုင်ငံမှာဆိုခေတ်စားတာက IIA ရဲ့ learning system ကခေတ်စားတယ်အကြောင်းတွေတော်တော်များများလည်းအဲ့ဒါဝယ်ပေးတယ်လို့ကျွန်တော်ထင်တာပေါ့နော်တခြားဟိုဟာတွေလည်းရှိတယ်တခြား provider တွေရှိတယ် तू ကကြတော့ဘယ်လိုမျိုးလဲဆိုတော့အကြောင်းတွေထောင်ထားတယ်အဲ့အကြောင်းတွေကနေမှ तू က CIA course အတွက်ကိုတီးတဲ့အထူးထုတ်ပုံစံမျိုးပေါ့နော်ကျွန်တော်10တန်းတော့လို့ဆိုရင်တော့အဲ့လိုအထူးထုတ်ပုံစံမျိုးတွေသူကထုတ်ကြတာထုတ်ကြပြီးတော့ကျောင်းသားတွေကအဲ့ဒါတွေဝယ်ပြီးတော့လေ့ကျင့်ကြတယ်ပြီးရင်စာမွေးတွေဖြေကြတယ်အဲ့လိုပုံစံမျိုးပေါ့နော်အဲ့လိုဆိုတော့သူက CIA exam question တွေကမေကွန်းဟောင်းရဲ့လို့သူကတီးတတ်မရှိဘူးသူက disclose လည်းမလုပ်ဘူးပေါ့နော်သူကစာမွေးဖြေပြီးတာနဲ့အဲ့ဒီမေကွန်းတွေကဟိုပြန်မသုံးတော့ဘူးသူကဒီတိုင်းပဲပြီးသွားတယ်ပြီးသွားပြီးတော့ဘယ်သူမှလည်းပြန်မ share ဘူးအဲ့လိုမျိုးအဲ့တော့ IA မှာပဲအဲ့ဒီမေးခွန်းတွေကရှိနေတယ်ပေါ့နော် CIA ဖြေတဲ့မေးခွန်းတွေကအဲ့လိုဆိုတော့ဘယ်သူမှသိမနေဘူးအကြောင်းတွေကလည်းသိမနေဘူးခုနလိုအထူးထုတ်တဲ့လူတွေကလည်းအဲ့ဒီမေးခွန်းတွေအကြောင်းသိမနေဘူးအဲ့လိုဆိုတော့ तू ကဘယ်လိုတွေသွားတာလဲဆိုတော့ test bank question တွေဒီမှာလည်းကျွန်တော်ရေးထားတဲ့အတိုင်းပဲပေါ့နော် publisher တွေဆိုတာအဲ့ဒီ question တွေကိုထုတ်တဲ့ publisher တွေအားလုံးဟာ IA ကနေတရားဝင်ပေါ့နော်မင်းတို့ဒီပုံစံကိုတော့အမိညံကိုကနေနဲ့မင်းတို့သုံးလို့ရတယ်ဆိုပြီးတော့တရားဝင်မျှဝေပေးထားတဲ့ဟာတွေက85ရာခိုင်နှုန်းလောက်ရှိတယ်တရားမှာပေါ့နော်တရားမှာ85ရာခိုင်နှုန်းလောက်ကအဲ့ဒီမေကွန်းဟောင်းနေ IA ကနေတရားဝင် share ပေးထားတယ်မျှဝေပေးထားတယ်မေကွန်းဟောင်းနေပဲကျန်တဲ့25ရာခိုင်နှုန်းလောက်ကတော့ဗာလဲဆိုတော့အဲ့ဒီအထူးထုတ်တဲ့လူပုဂ္ဂိုလ်ပေါ့နော်အဲ့ဒီကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေကနေပြီးတော့မှတီးတန့်တီထွင်ထားတဲ့မေကွန်းတွေအဲ့ဒါ25ရာခိုင်နှုန်းအဲ့လိုဆိုတော့ကျွန်တော်တို့ကပြောမယ်ဆိုရင်ဘယ် exam provider ကိုပဲရွေးရွေးပေါ့နော်ဘယ် publisher ကိုပဲရွေးရွေးကျွန်တော်တို့က85ရာခိုင်နှုန်းကတော့တူနေမယ်လို့ကျွန်တော်တို့ကသဘောတက်ရောက်တာပေါ့နော်အဲ့လိုဖြစ်ပြီးတော့25ရာခိုင်နှုန်းလောက်ကတော့မတူနိုင်ဘူးပေါ့နော်အဲ့လိုမျိုးကျွန်တော်ကမှတ်ထားလို့ရတယ်ပြီးတော့နောက်တစ်ခုကကျတော့ CIA exam ကကျတော့ကျွန်တော်တို့ကအချိန်မစောင့်ရဘူးဖြေပြီးတာနဲ့ချက်ချင်းသူက grade ထွက်ပေးတယ်ပေါ့နော်အောင်လားကြာလားဆိုတော့ကြာရင်တော့ကျွန်တော်ကဟိုဟာနဲ့ improvement needed လားဒါမှမဟုတ်ရင်သူက moderate level လားစသဖြင့်အဲ့လိုမျိုးသူကထုတ်ပေးတယ်ပေါ့နော်အောင်ရင်တော့သူ pass ဆိုတဲ့စကလုံးလေးတစ်လုံးပဲပါလာတယ်ကျန်တာအမှတ်တွေပါတွေသူကထုတ်မပေးဘူးအဲ့လိုဆိုတော့သူအမှတ်ကဘယ်လိုဖြတ်တာလဲပေါ့နော်အဲ့ဒီမှာလဲကျွန်တော်ပြောပြထားတယ်ဒီလိမ်မော်ရောင်လေးနဲ့ပေါ့နော် CIA ကသူက computer graded ဖြစ်တော့ auto ခုနလို reset ထွက်တယ်9မိနစ်အတွင်းသူကထွက်လာမှာပဲအဲ့လိုဆိုတော့ကျွန်တော်တို့ကစာမွေးကန်းထဲမှာအဲ့ဒီမေးခွန်းတွေအားလုံးကိုဖြည့်ပြီးလို့ finish submit ဆိုတဲ့ clock ကိုနှိပ်လိုက်တာနဲ့ဟိုဘက်မှာ print သွားထွက်မှာဒီ exam center ရဲ့ printer မှာပေါ့နော်အဲ့လိုဆိုတော့ကျွန်တော်တို့ကဒူးတုံလုံးခြေတုံတုံနဲ့အဲ့ဒီစာရွက်ကိုသွားယူဖို့သာပြင်တော့ပေါ့နော်ကိုကကြာလာအောင်လားလည်းမသိရဘူးလေအဲ့ဒီ printer မှာပဲသူကသွားပုံနေမှာဆိုတော့အဲ့လိုပုံစံမျိုးအဲ့လိုဆိုတော့ तू ကမေးခွန်းတွေကိုကကြတော့ तू ကဘယ်လိုတွက်တာလဲ तू က scale base နဲ့ तू ကတွက်တာ scale base က250ကနေ950အထိ तू က range ကရှိတယ်အဲ့ဒါကဘယ်လိုပုံစံမျိုးလဲဆိုတဲ့အခါကျတော့ဒီမေးခွန်းတွေရဲ့ခက်ခဲမှု level ပေါ့နော်ခက်ခဲမှုအခြေအနေပေါ်မူတည်ပြီးတော့မှအဲ့ဒီရဲ့250ကနေ950အတွင်း तू အမှတ်တွေသတ်မှတ်ထားတာသူရဲ့ computer base ထဲမှာသတ်မှတ်ထားပြီးတော့မှ तू ကအောင်ဖို့အတွက်ဆိုအနည်းဆုံး600ရဖို့လိုတယ်ပေါ့နော်အောင်မှတ်အဲ့လိုဆိုတော့600ဆိုတာဟာဘယ်နှပုတ်ဖြည့်ရင်600ရမယ်ဆိုတာကိုကျွန်တော်တို့ကအတိအကျတွက်လို့မရဘူးဒါပေမဲ့လည်းဒီ publisher တွေက recommend လုပ်တာတော့ဗာလဲဆိုတော့အနည်းဆုံးပေါ့နော်85ရာခိုင်နှုန်းကနေ80ရာခိုင်နှုန်းအထိမေကွန်း100ရာခိုင်နှုန်းမှန်နေဆိုရင်အောင်တယ်အောင်ဖို့တေးကြတယ်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့မှတ်လို့ရတယ်အဲ့တော့ကျွန်တော်တို့မေကွန်း100ဖြည့်တယ်ဆိုလို့ရှိရင်ပုတ်80မှန်ဖို့လိုတယ်20ပဲကျွန်တော်တို့မမှားခွင့်ရှိတယ်ပေါ့နော်ဒါကြောင့်မလို့ view site ဖို့လိုတာပေါ့နော်မေကွန်းဖြည့်တဲ့အချိန်အဲ့လိုပုံနောက်တစ်ခါကျတော့နှစ်စဉ်သူကအောင်တဲ့ရာခိုင်နှုန်းပေါ့နော်အောင်ဘယ်လိုခေါ်လဲသူကအောင်နှုံးပေါ့နော်အဲ့လိုဟာမျိုးကိုလည်းသူကထုတ်ပြန်တယ်2020နှစ်ကနောက်ဆုံးလားမသိဘူးအဲ့လောက်ထိသူတို့ထုတ်ပြန်ထားတာရှိတယ်အဲ့ဒီမှာဆိုရင်တော့40ရာခိုင်နှုန်းကနေ44ရာခိုင်နှုန်းအထိပဲရှိတယ်တစ်ကမ္ဘာလုံးမှာဖြေကြတဲ့အထက်မှာပေါ့နော်အဲ့လိုဆိုတော့သူကခက်တဲ့အထက်တော့ပါတယ်ဆိုလိုတာ50ရာခိုင်နှုန်းတော့မကျော်ဘူးဆိုတော့ခက်တာပေါ့နော်ခက်တယ်လို့ပြောလို့ရတယ်ဒါပေမဲ့လည်းဟိုလိုအောင်ဖို့အတွက်မဖြစ်နိုင်တာလားဆိုတော့မဟုတ်ဘူးဘာလို့ဆိုတော့ကျွန်တော်တောင်းဒီမှာအောင်လာခဲ့ပြီဆိုတော့အောင်ဖို့မဖြစ်နိုင်တာတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ဒီဟာတွေက44ရာခိုင်နှုန်းဆိုတော့ဘာတွေပါထက်တွေ့ရမလဲဆိုတော့တချို့လူတွေကကျတော့စာအုပ်တိချာမလုပ်တာတို့သိရမလားလေ့လာချိန်အပြည့်မရှိတာတို့လေ့လာချိန်တိချာမယူတာတို့စသဖြင့်အဲ့လိုပုံစံမျိုးတွေကြောင့်ကြတာတွေလည်းပါနိုင်တယ်ဒီ
ကြတယ်ဆိုတော့60%ကျော်ရဲမှာပေါ့နော်အဲ့လိုဆိုတော့ဒါကြီးကအရင်ခက်ခဲနေတာတော့မဟုတ်ဘူးဒါပေမဲ့ကြတာတွေတော့တော်တော်များတယ်နှစ်စဉ်ဖြည့်တဲ့အထက်မှာပေါ့နော်အဲ့လိုတော့ရှိတယ်ပြီးတော့နောက်တစ်ခုက CIA exam ကကျွန်တော်တို့ကဘယ်ချိန်မဆိုကျွန်တော်တို့ကဖြေလို့ရတယ်အဓိက exam center နဲ့ပဲဆိုင်တယ်ဆိုတော့ကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင် KMD က exam center လုပ်ပေးထားတာရှိတယ်ကျွန်တော်ဒီစမ်းချောင်းလမ်းကဘာလဲပြည်လမ်းမှာလေပြည်လမ်းမဟာမြိုင်မှတ်တိုင်သားလေးမှာ KMD showroom ကြီးရှိတယ်အဲ့ဒီ showroom နောက်ကျောမှာဖြေလို့ရတယ်ဒီရန်ကုန်မှာဆိုရင်ပေါ့နော်မန္တလေးမှာလည်းရှိတယ်လို့သူတို့ပြောမန္တလေးတော့ကျွန်တော်တခြားမသိလို့ပေါ့နော်ဒီရန်ကုန်မှာတော့အဲ့ဒါရှိတယ်အဲ့လိုပုံစံမျိုးပေါ့နော်ပြီးတော့နောက်တစ်ခုကတော့ပိတ်ရက်တွေလည်းရတယ်စနေတနင်္ဂနွေတွေမှာကျွန်တော်တို့ကဖြေမဲ့အချိန်ကိုရွေးလို့လည်းရတယ်ပေါ့နော်အဲ့လိုပုံစံမျိုးဒါတော့နောက်ထပ် slide ပါဒါတွေကကျွန်တော်တို့ဒီ study material တွေအကြောင်းဟိုရှေ့မှာလည်းကျွန်တော်ပြောခဲ့ပြီပေါ့နော် study material တွေကျွန်တော်တို့ဘယ်လိုရွေးကြမလဲပေါ့နော်အဲ့ဒီမှာဆိုရင်အများကြီးပဲရှိတယ် study material ကဒီ gallium ဆိုတာကကြတော့အဲ့ဒီခုနကျွန်တော်ပြောတဲ့အထူးထုတ်ကိုထုတ်တဲ့အကြောင်းရဲ့နာမည်ဒီ founder နာမည်လည်းဖြစ်မှာပေါ့နော်အဲ့လိုပုံစံမျိုးဒီအောက်မှာဆိုရင် backer ဆိုတာလည်းရှိတယ်အဲ့ဒါဆိုတော့ဒီ gallium ဆိုလို့ရှိရင်ねသူ့ရဲ့ဈေးနှုန်းကလေဒီပတ်3ခုလုံးစာအတွက်ဆိုလို့ရှိရင်$1249လောက်ရှိတယ်$1249လောက်ရှိပြီးတော့သူကပတ်တစ်ခုချင်းစီခွဲပြီးတော့ဝယ်လို့မရဘူးသူဝယ်တယ်ဆိုလို့ရှိရင်အဲ့ဒီ system ကြီးတစ်ခုလုံးကိုရမှာရပြီးတော့မှကျွန်တော်တို့ကမအောင်မချင်းအဲ့ဒီကောင်ကိုကိုကဝင်ခွင့်ရတယ်ပေါ့နော်ဝင်ခွင့်ရပြီးတော့လေ့လာခွင့်ရတယ်ဆိုတော့$1249ကတပြိုင်နက်တည်းကုန်မယ်ဆိုတဲ့သဘောဒါကကြတော့ gallium ကိုသုံးမယ်ဆိုရင်ဟာပေါ့နော်ပြီးတော့အဲ့ထဲမှာသူစီမှာ practice question က3060လောက်ကျွန်တော်တို့ကပါတယ်ရှိတယ်ပေါ့နော်3060လောက်ရှိတယ်အဲ့လိုမျိုးရှိတယ်အဲ့လိုဆိုတော့နောက်တစ်ခုကကြတော့ gallium မှာဆိုလို့ရှိရင် gallium ဒီအစိမ်းရောင်လေးနဲ့ကျွန်တော်အနီရောင်လေးနဲ့ခွဲပြီးတော့ခြယ်ထားတယ်အစိမ်းရောင်ကကြတော့အတာချက်ပေါ့နော် gallium မှာဆိုဘာအတာချက်တွေရှိလဲဆိုတော့ကျွန်တော်တို့က CIA course တွေကိုတဲ့သူကဒီ industry ထဲမှာပေါ့နော်ဒီ internal auditor industry ထဲမှာသူကပထမအဦးဆုံးစထုတ်တဲ့အကြောင်းလို့ပြောလို့ရတယ် gallium ကကြတော့နောက်တစ်ခုကကြတော့သူစီမှာဘာတွေပါလဲဆိုတော့ video lesson တွေပေါ့နော် video lesson တွေ test bank တွေပြီးတော့ audio review တွေ textbook တွေပြီးတော့ study ကို tracking system ပေါ့နော်ငါဘယ်လောက်ထိလေ့လာပြီးသွားပြီလဲဘယ်လောက်မှားနေလဲဆိုတော့အဲ့လိုမျိုး track လုပ်လို့ရတဲ့ system တွေတော့ပါတယ်ဒါပေမဲ့သူ့ရဲ့အားနည်းချက်ကဘာလဲဆိုတော့တကယ်လို့ကို့မှာ accounting ဒါမှမဟုတ် audit background လုံးဝရှိမနေဘူးဆိုလို့ရှိရင်သူကနည်းနည်းနားလည်ဖို့ခက်ခဲတယ်ဘာလို့လဲဆိုတော့သူရှင်းပြထားတဲ့ style အရာပေါ့နော်အဲ့လိုမျိုးကျွန်တော်တို့ပြောလို့ရတယ်နောက်တစ်ခုကကျတော့ gallium ကကျတော့ personal ဒီ counselor တွေသူတို့ course ကို assign လုပ်ပေးထားတာရှိတယ် personal counselor ဆိုတာကကျတော့အဲ့ဒီ course ကိုဝယ်တဲ့သူတယောက်ချင်းစီသူကအကြံပေးဖို့ပေါ့နော်ပြောရရင်တော့ customer service ပုံစံမျိုးလုပ်ထားတာရှိတယ်ဒါပေမဲ့အဲ့ customer service တမားတွေကဒီ internal audit professional တွေမဟုတ်တော့ကျွန်တော်တို့ကညှိရနှိုင်းရပြောဆိုရတာတွေခက်တာပေါ့နော်အဲ့လိုအခြေအနေတော့ရှိတယ် gallium ကကျတော့နောက်တစ်ခုကကျတော့ backer ကကျတော့သူက price က$1999ရှိတယ်ဆိုတော့$1600ဝန်းကျင်ပေါ့နော်ဒါလည်းခုနလိုတစ်လုံးနဲ့ပေးရမယ်ဥစ္စာအဲ့ဒီမှာက practice question ကကျတော့3000ကျော်ပါတယ်ပါပြီးတော့ကျွန်တော်တို့ဒီစိတ်အောင်ချဲထားတာသူကအာသာချက်တွေပေါ့နော်အာသာချက်ကကျတော့ဘာတွေရှိလဲဆိုတော့ဒီ2025 CIA syllabus ကိုလည်းသူတို့က update လုပ်ပြီးသွားပြီပြီးတော့သူမှာ practice question တွေခုနလိုအတူတူပါပဲ practice question တွေ textbook တွေအဲ့ဒါတွေအကုန်လုံးသူစီမှာပါတယ်ပေါ့နော်ပြီးတော့ video lesson တွေပေါ့နော်ဒါတွေကုန်ပါတယ်ပြီးတော့နောက်တစ်ခုကကျတော့ simulated exam လည်းသူစီမှာဖြေလို့ရတယ် simulated exam ဆိုတာကျတော့တကယ် exam အစစ်ကြီးလို့ပဲသူကအစမ်းဖြေကြည့်လို့ရတဲ့ဟာမျိုးပေါ့နော်အဲ့လိုဟာလည်းသူ့ရဲ့ system ထဲမှာပါတယ်နောက်တစ်ခုကကျတော့ learning experience ကိုသူက customize လုပ်ပေးမှာဆိုလိုတာကဒီတင်တဲ့လူပေါ့နော်ဖြေတဲ့လူကကျတော့ဒီ system ကိုတုံးတဲ့လူကဥပမာထားပါတော့ဖြေတဲ့အချိန်မှာ internal audit planning နဲ့ပတ်သက်ပြီးတော့အမှားတွေများနေတယ်ဆိုလို့ရှိရင်သူ့ရဲ့ system ကနေပြီးတော့အဲ့ internal audit planning နဲ့ပတ်သက်တဲ့မေးခွန်းတွေများထုတ်ပေးတာတို့များပြပေးတာတို့စသဖြင့်အဲ့လိုမျိုးပေါ့နော်ပြီးတော့အဲ့ဒီဟာနဲ့ပတ်သက်တဲ့လမ်းကြောင်းတွေများပြောပေးတာတို့အဲ့လိုမျိုးတွေသူကလုပ်ပေးမှာ customize လုပ်လို့ရတယ်ပေါ့နော်အဲ့လိုလိုပေါ့နောက်တစ်ခုကကျတော့ backer ကကျတော့ဒါပေမဲ့သူ့ရဲ့အားနည်းချက်ကတော့ဗာလဲဆိုတော့ backer ကကျတော့ new review course ဖြစ်နေတာပေါ့နော်ခုနလို gallium ကကျတော့ပထမဆုံးတီထွင်တဲ့လူသူကကျတော့နောက်ဆုံးတီထွင်တဲ့လူဖြစ်နေတာပေါ့နော်အဲ့လိုဆိုတော့ဒီဟာကိုသုံးပြီးတော့ဘယ်လောက်ထိအောင်မြင်နှုန်းရှိနိုင်လဲဆိုတဲ့ဟာကိုတော့မသိနိုင်ဘူးပေါ့နော်သူကအားနည်းချက်ကတော့အဲ့လိုရှိနောက်ထပ် slide တစ်ခုပေါ့နောက် slide တစ်ခုမှာကျတော့ sergeant ကကျတော့တကယ်တော့ကျွန်တော်ရဲ့ဇက်လိုက်ထဲမှာပါတယ်
အဲ့တော့ဆိုတော့ Sergeant အကြောင်းကကျွန်တော်ပြီးရင်လည်းပြောပြပေးမယ်ပေါ့နော်ဒီမှာလည်းရှင်းပြပေးမယ် Sergeant CIA ကကြတော့သူက price က$689ရှိတယ်ဒါကပတ်3ခုလုံးကိုကျွန်တော်တို့ဖြည့်မယ်ဆိုယူမယ်ဆိုရင်ပေါ့နော်ဝယ်မယ်ဆိုရင်ပြီးတော့ practice question ကလည်း2500ကျော်လောက်သူကပါတယ်ပါပြီးတော့သူရဲ့အားသာချက်ကဘာလဲဆိုတော့ခုနကကျွန်တော်ပြောသလို adaptive learning system နဲ့တွားတာသူကဒီကျောင်းသားတွေရဲ့အားနည်းချက်တွေအားသာချက်တွေပေါ်မူတည်ပြီးတော့သူရဲ့မေးခွန်းတွေဟိုဟာတွေကိုပြပေးတာပေါ့နော်ပြောင်းပေးတာအဲ့လိုပုံစံသူကပြတယ်ပြီးတော့ဒါပေမဲ့သူ့ရဲ့အားနည်းချက်ကဘာလဲဆိုတဲ့အခါကျတော့ဒီသူ့ရဲ့ notes တွေပေါ့နော် study notes တွေကအရင်က basic ဖြစ်လွန်းတယ်ဖြစ်တဲ့အခါကျတော့သူကနည်းနည်းတော့ယုံလို့မရဘူးဆိုတဲ့အနေထားပေါ့နော်သူ့ကို100%ယုံလို့မရဘူးအဲ့လိုဆိုတော့သူက supplement အနေနဲ့တခြား CIA exam material တွေနဲ့ပေါင်းပြီးသုံးမယ်ဆိုရင် Sergeant ကကောင်းတယ် Sergeant ကကျွန်တော်လည်းသုံးခဲ့တယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကဝယ်သုံးတာမဟုတ်ဘူးသူကဟာလေ free trial ရတယ် free trial ဆိုတာကfree ဟို3ရက်စာ free trial ရတယ်အဲ့လိုသူက email account တစ်ခုနဲ့visa card ရှိရင်ရတယ်ပေါ့ဒီကောင်ကကျတော့ဒီကောင် visa card မလို့ email account ပဲလို့ email account တစ်ကောင်ရှိရင်ကျွန်တော်ရတယ်အဲ့တော့ email account ကျွန်တော်မှာ9ကောင်6ကောင်လောက်ရှိတော့ခဏသူ့ကို trial သုံးပြတယ်ပေါ့နော်သုံးပြီးတော့သူကဒီ Sergeant ရဲ့တခြားအားသာချက်ကဘာလဲဆိုတော့ဥပမာကျွန်တော်က study material တစ်ခုကိုဝယ်သုံးလိုက်တယ်ထားပါတော့အဲ့ study material ကပါတဲ့မေးခွန်းတွေကိုကျွန်တော်ဖြည့်တယ်ဖြည့်ပါများတော့ကျွန်တော်ကအလွတ်ရတယ်လို့ဖြစ်လာတယ်ပေါ့နော်အလွတ်ဒီ memory ဖြစ်လာတယ်လို့ memorize ဖြစ်လာတယ်လို့ဖြစ်လာတယ်ဖြစ်လာတော့ဘာဖြစ်လဲဆိုတော့အဲ့ဒီမေးခွန်းတွေကဟိုဖြည့်ရင်ရိုးလာတယ်ပြီးတော့ကိုယ့်အကိုတကယ်ရနေတာလားမရနေတာလားမသိကြတော့ဘူးအဲ့လိုအခြေအနေမျိုးဆိုကျွန်တော် Sergeant ကိုသွားပြီးတော့ဖြည့်ကြည့်လိုက်တယ်Sergeant ကကြတော့တော်တော်များများသူ့ရဲ့မေးခွန်းတွေကတအားခက်တယ်တအားခက်ပြီးတော့မေးခွန်းတွေကတခြား exam provide တခြား publisher တွေနဲ့တော့မတူတဲ့အခါကျတော့ကျွန်တော်လုံးဝအုံနောက်ကိုအစ်စ်ပေးလိုက်လို့ဖြစ်သွားပြီးတော့ဒီ လေ့ကျင့်လို့ပိုကောင်းတယ်ပေါ့နော်ပြီးတော့သူစီမှာ တကယ် exam simulation လုပ်လို့ရတဲ့ test လည်းပါတယ်သူထက်တကယ် exam အစ်စ်လို့ပုံစံမျိုးကျွန်တော်ဝင်ဖြေလို့ရတယ်ပေါ့နော်အဲ့တော့ Sergeant ကကျွန်တော်ကအဲ့လိုဟွာနဲ့သွားတယ် supplement အနေနဲ့သုံးတယ်ပေါ့နော်သူ့ကိုသုံးပြီးတော့ဒီ exam simulation လုပ်လို့ရှိတယ်ကျွန်တော်ဒီဟာပေါ့နော်အဲ့ဒါဆို part 1ရော part 2ရော part 3ရောကျွန်တော်သုံးတယ် Sergeant ကိုလေအဲ့ဒါ Sergeant ကမှတ်ထားလို့ရတယ်နောက်တစ်ခုကကျွန်တော် IA learning system ပေါ့နော်ဒါကမြန်မာနိုင်ငံမှာအခုလက်ရှိမြန်မာနိုင်ငံမှာကျောင်း2ကျောင်းလောက်ရှိမှထင်တယ်တင်နေတာလေ CIA ကိုအဲ့ဒီမှာဆိုရင်ကျွန်တော်ဒီဟာကိုပဲသုံးမယ်လို့ထင်တယ်အဲ့တော့ CIA learning system မှာဆိုရင်$999ရှိတယ်ပတ်1 2 3 3ခုစာပေါ့နော်သူကတော့ပတ်တစ်ခုချင်းစီခွဲဝယ်လို့ရတယ်ထင်တယ်ဘာလို့ဆိုတော့ကျွန်တော်ဒီ2020လောက်တုန်းကသင်တန်းတက်တုန်းကဒီ IA learning system မဲပေးတာအဲ့ဒီကျောင်းကလေပေးပြီးတော့မှကျွန်တော်အဲ့ပတ်1တစ်ခုစာပဲရတယ်အဲ့ဒါတော့လေဘလို့2 3တွေကျွန်တော်ကြည့်လို့မရဘူးပေါ့နော်အဲ့လိုမျိုးပတ်1တစ်ခုစာခွဲဝယ်လို့တော့ရတယ်ဒါပေမဲ့သူကဒါဆို practice question တွေကကျွန်တော်2600ကျော်ပါတယ်သူထင်မှာပေါ့နော်ပါပြီးတော့ဒီ IA learning system ကကြတော့ပြောရရင်တချို့ကကြတော့အမှတ်မှားတာဘယ်လိုလဲဆိုတော့ IA learning system လို့သူကပေးထားတယ်ပြီးတော့ IA ကနေတရားဝင်ရောင်းတာဒီ course ကကြတော့ IA ဆိုတာအခုနက exam ကို host လုပ်တဲ့မိခင်အဖွဲ့အစည်းပေါ့နော်သူကနေတိုက်ရိုက်ရောင်းတာဆိုတော့လူတွေကဘာထင်လဲဆိုတော့ IA ကကိုယ်တိုင်ထုတ်တဲ့ဒီမေးခွန်းဟောင်းနေဆိုတဲ့အခါကျတော့ပို့ပြီးတော့reliable ဖြစ်မယ်လို့လူတွေကထင်ကြတယ်ဒါပေမဲ့တကယ်တော့မဟုတ်ဘူးသူကဘယ်လိုပုံစံလဲဆိုတော့ကျောင်းတစ်ကျောင်းနဲ့သူကစာချုပ်ချုပ်ထားတာဒီ HOLMES ဆိုတာဟာရှိတယ်အဲ့ဒီကျောင်းကျွန်တော်ကွင်းကောက်ကိုလေးနဲ့ပြတာနာမည်မခေါ်တတ်လို့နော်အဲ့ဒီဟာကိုသူကကျောင်းအနေနဲ့ဟိုစာချုပ်ချုပ်ထားလိုက်တာချုပ်ထားလိုက်ပြီးတော့အဲ့ဒီကျောင်းကနေမှသူကဒီ CIA study material တွေတော့ထုတ်ပေးရတာထုတ်ပြီးတော့ကျွန်တော်တို့ကအဲ့ဒီဟာကိုပြန်ဝင်သုံးရတာဆိုတော့ဘာမှမထူးဘူးပေါ့နော်ဆိုလိုတာ IA ကဘာမေးခွန်းဟောင်းမှသူ့ကို share ပေးထားတာမရှိဘူးဆိုလိုတာဘာမှ tips တွေရော trick တွေရောဘာမှပေးထားတာမရှိဘူးအဲ့လိုဆိုတော့ဒီကျောင်းကလုပ်ထားတဲ့ဟာပဲသူကတိုက်ရိုက်ပြန်ယူပြီးတော့ရောင်းတာအဲ့လိုသဘောမျိုးပေါ့နော်ဒါရှိတယ်အဲ့လိုဆိုတော့ကျွန်တော်တို့နောက် slide တက်ကြည့်လိုက်ဒီမှာကျွန်တော်တို့ရဲ့ slide တွေပါလာပြီဒီ hook ပေါ့နော် HOCK hook ဆိုတာကကြတော့အဲ့ဒီ publisher လုပ်တဲ့ founder ရဲ့နာမည်ဒီဆရာနာမည်ပေါ့နော်ပြီးတော့နောက်တစ်ခုကကျတော့ Zane Academy Zane ကကျွန်တော်ဝယ်သုံးတဲ့ဟာကျွန်တော်ဝယ်တဲ့ဟာပေါ့နော်ဈေးချိုဆုံးပဲအမှကနန်းကြည့်လိုက်လို့ရတယ် hook ကကျတော့သူလက်ဈေးချိုတယ် hook ကလည်းလေ hook ကဈေးချိုပြီးတော့ဘယ်လိုလဲဆိုတော့ဖြည့်ရှင်းတဲ့ပုံစံတွေကလုံးဝ detail ကြတယ်လုံးဝ basic ကြတဲ့အခါကျတော့လုံးဝ experience မရှိတဲ့လူတွေနဲ့ဆိုတော့တင့်တော်တယ်သူကပြီးတော့သူကဘယ်လိုလဲဆိုတော့တစ်လစာ3လစာပြီးတော့ခုနကပြောသလိုတစ်နှစ်စာအဲ့လိုမျိုးသူကsubscribe လုပ်လို့ရတယ်
လုပ်လို့ရတယ်ပေါ့နော် license ဝယ်လို့ရတဲ့ခါကျတော့ကျွန်တော်တို့ကသူများတွေလို့တစ်နှစ်စာကြီးတစ်ခါတည်းဝယ်ရတာမျိုးပေါ့ပဲနဲ့တစ်လစာလောက်ဝယ်လိုက်တာတော့ဘာလို့ဆိုရင်ကျွန်တော်ဈေးတက်တာဥပမာလဲ3ခုလုံးသားဆိုကျွန်တော်$499ရှိတယ်အဲ့တော့ဆိုတော့ဈေးများ3ခုလုံးကိုများတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဥပမာတစ်နှစ်စာပေါ့နော်$499ကျအဲ့တော့အဲ့လိုမျိုးများတယ်ဆိုရင်ကျွန်တော်တို့ကတစ်လစာစမ်းဝယ်ပြီးတော့သုံးကြည့်လို့ရတယ်$59ပဲရှိတယ်6 4 4 20ဆို2သိန်း3သိန်းလောက်ပဲကြာမယ်ပေါ့နော်2သိန်းကျော်လောက်ဆိုတော့$149 3လစာဝယ်မယ်ဆိုရင်ဒါပေမဲ့ကျွန်တော်တို့ကတပြားမှမဝယ်ဘူးသူ့ကိုဗာပဲသုံးတာလဲဆိုတော့ခုနကပြောတဲ့ free trial နဲ့ပဲသုံးတယ်ဒီကောင်ကလည်းစားကြမ်းလို့ပဲသူက free trial ရတယ် free trial ရပြီးတော့သူ့ထဲမှာပါတဲ့ video lesson တွေပေါ့နော် video lesson တွေကျွန်တော်တို့ကြည့်လို့ရတယ်အဲ့ကောင်တွေကလည်းကောင်းတယ်ပြီးတော့အဲ့ video lesson တွေမှာသုံးတယ်လေသူ့ရဲ့ဟို PowerPoint slide တွေကတော်တော်ကိုကောင်းတယ်အဲ့တော့အဲ့ဒီ PowerPoint slide တွေကတကယ် notes တွေလို့ပဲကျွန်တော်အတွက်လေအဲ့ကောင်တွေကိုကျွန်တော် download ဆွဲပြီးတော့ပြန်သုံးပြန်ဖတ်တာပေါ့နော်အဲ့လိုဆိုတော့ဒီစာမွက်ဖြေကန်းကြီးမှာဒီ short to the point လေးတွေသိကျင်တယ်ဘာညာဆိုအဲ့ကောင်ကိုကျွန်တော်က free trial ဝင်လိုက်တယ်ဆိုတော့ visa card တစ်ကတ်တော့လိုတယ် visa card တစ်ကတ်နဲ့ email account ရှိတယ်ဆိုတော့ free trial 3ရက်ရတယ်အခါတလေမှာကန်ကောင်းရင်9ရက်ရတယ်အဲ့လိုဆိုတော့စိတ်ကြိုက်ပဲအဲ့ထဲကျွန်တော်ဝင်မှွေလို့ရတယ်ဝင်မှွေပြီးတော့အဲ့ဒီမှာ exam simulation လည်းရှိတယ် exam simulation သူက3ခုပါတယ်ခုနကစာချမ်းက2ခုပါတယ်အဲ့တော့ဒီကောင်3ခုကောင်2ခုဆို5ခုဆိုတော်တော်လုံလောက်နေပြီကျွန်တော်ပတ်တစ်ခုစာအတွက်ပေါ့နော်အဲ့လိုဆိုတော့ကျွန်တော်အဲ့ဒါနဲ့ပဲလေ့ကျင့်တာဒါက free ပေါ့နော်ဒီ Hawk နဲ့အဲ့ဒီခုနစာချမ်းနဲ့ free ဒီနောက်တစ်ခုက Zane Academy Zane Academy ကကြတော့ကျွန်တော်ရဲ့ဒါ main character ဒီကောင်က main ဇက်လိုက်ပေါ့နော် main ဇက်ရုပ်အဲ့ဒီကောင်ကိုကျွန်တော်ဝယ်သုံးတာပတ်3ခုလုံးစာဆိုရင်သူက$299 300လောက်ပဲကုန်တယ်300လောက်ပဲကုန်တယ်ပေါ့နော်အဲ့လိုဆိုတော့ဘာလောက်ပဲကြာမယ်12သိန်း13သိန်းလောက်ပဲပေါ့နော်ဆိုတော့ဘယ်လောက်မှမရှိဘူး3ခုလုံးဝယ်မယ်ဆိုရင်တော့လေအဲ့ဒါကသူက practice question ရော study note ရောပါပြီးသားဒါပေမဲ့တစ်ခုချင်းစီပဲပတ်တစ်ခုချင်းစီပဲဝယ်မယ်ပေါ့နော်စောက်တုတ်ချင်းစီပဲဝယ်မယ်ဆိုရင်တအုပ်ကိုသူက$89နှစ်အုပ်ဆိုရင်$149ရှိတယ်အဲ့တော့ကျွန်တော်တို့ကပတ်ဝန်းအတွက်ဝယ်တယ်ဆိုရင်ပတ်ဝန်းမှာသူက2ခုဝယ်ဖို့လိုတယ် study material ရယ်practice question ရယ်2ခုဝယ်ဖို့လိုတယ်အဲ့တော့2ခုစားဆိုကျွန်တော်တို့$149ကုန်ပါအဲ့လိုမှတ်လို့ရတယ်ပေါ့နော်ဘယ်လိုဆိုတော့6သိန်း9သိန်းဝန်းကျင်တော့ဖြစ်သွားတယ်ကျွန်တော်စဝယ်ကစားတော့ဘယ်လောက်မှမရှိဘူးအဲ့ဒါ$100လောက်ပဲရှိတယ်ကျွန်တော်ပတ်ဝန်းတော့ဟာလေးပြောပြအောင်ပဲရီတော့ရီရတယ်ပတ်ဝန်းဖြေတော့လေပတ်ဝန်းဖြေတော့ကျွန်တော်အဲ့ဒါလိုက်ပြီးတော့လေ့လာတာပေါ့နော်အဲ့ဒီဥစ္စာကိုဟိုဘာဝယ်ရမလဲဆိုတော့လေ့လာတော့အဲ့ဒီ Zane ကိုတွားတွေ့တယ် Zane Academy ပေါ့နော်အဲ့ဒါသူကပါကစ္စတန်ကဒီ Zane Academy ကိုလုပ်တဲ့တယောက်ကလေအဲ့အချိန်မှာကျွန်တော်တို့ကနိုင်ငံက sanction ထိနေပြီ sanction အပိတ်ခံနေရပြီပေါ့နော်အကုန်လုံးဝိုင်းပြီးတော့အဲ့ဒါတော့ကျွန်တော်2020 21ဆိုတော့လေအာနာလည်းသိမ်းထားတော့အကုန်လုံးဝိုင်းပြီးတော့ sanction ထိနေတဲ့အချိန်ဆိုတော့လုံနေတဲ့အချိန်ဆိုတော့ဘန်ကတ်တွေကတိတ်သုံးရတာတိတ်အဆင်မပြေတော့ဘူးအဲ့ဒီအချိန်တော့ကျွန်တော် AR visa ကတ်နဲ့ရှင်းတာငွေရှင်းတာလေ Zane Academy သူ့ကို WhatsApp ကနေစကားသွားပြောတယ်ပြီးရင်ငွေရှင်းမယ်ပါညာဆိုပြီးသွားလုပ်လိုက်တော့ရတယ်တဲ့အဲ့ဒါဆိုကျွန်တော်ရှင်းလိုက်မယ်ဆိုပြီးတော့ visa ကတ်နဲ့ငွေရှင်းလိုက်တယ်ငွေရှင်းလိုက်တာအဲ့ဒါတော့ဒေါ်လာ110ကျော်မယ်ထင်ပါတယ်အေးဝင်းကျင်ပေါ့နော်ကုန်တယ်ကုန်တော့ကတ်ထက်ကနေလည်းဖြတ်သွားတယ်ပတ်စံလေးဖြတ်သွားပြီးတော့ခဏနေကြတော့ပြန်ဝင်လာတယ်ပတ်စံဒါပေမဲ့အဲ့ဒီကျောင်းဘက်ကကြတော့ကျွန်တော်အဲ့ဒီသူ့ရဲ့အားနည်းချက်ကဘာလဲဆိုတော့ဟိုကောင်တွေကသူက system ကွာ computer system နဲ့ဒီ web system နဲ့တွားတာအဲ့လိုဆိုတော့ကျွန်တော်တို့က license ဝယ်လိုက်ပြီဆိုတာနဲ့သူတို့ဘက်က account နဲ့ user name နဲ့ password နဲ့သူကချပေးမှာအဲ့လိုဆိုကျွန်တော်တို့ကအဲ့ဒီ system နဲ့ဝင်သုံးရတာပေါ့နော်ဝင်သုံးပြီးတော့သူတို့ကဟိုတခုခုအဆင်မပြေတော့ပိတ်ပလိုက်လို့ရတယ်ဘာလို့ဆိုတော့သူကအဲ့ဒီ system ရဲ့ main database ကသူတို့စီမှာကိုင်တာဟိုဒါပေမဲ့ဒီ Zane ကကြတော့ဘာလဲဆိုတော့သူက PDF file နဲ့ပို့ပေးတာဒီ study material နဲ့ဟိုနဲ့ပေါ့နော် question နဲ့အဲ့တော့ဒါကကျွန်တော်ပြောတင်တဲ့စကားတော့မဟုတ်ပါဘူးဒါပေမဲ့ဘာရှိလဲဆိုတော့စောင်းမဖြေမဲ့လူလေ2ယောက်3ယောက်လောက်စုပြီးတော့ဝယ်လို့ရတယ် Zane Academy ရဲ့ materials ကိုလေဒါပေမဲ့ view တော့ဆက်ရမယ်နော်ဘာလို့လဲဆိုတော့ copyright တွေရှိတယ် copyright ရှိတော့ကျွန်တော်တို့ဟိုလူ share ဒီလူ share တွေလုပ်လို့မရဘူးအဲ့လို share လိုက်လို့ तू ကဒီကျောင်းဘက်ကပြန်တိသွားတယ်ဆိုရင် तू က IIA ဘက်ကိုနှမ်းပြီး report လုပ်လို့ရတယ် report လုပ်လိုက်တယ်ဆိုရင် IIA ဘက်ကနေပြီးတော့မှကျွန်တော်တို့ရဲ့ဒီ membership ကိုတက်လုံးပိတ်ပလိုက်လို့ရတယ်ပေါ့နော်ပိတ်ပလိုက်တယ်ဆိုကျွန်တော်တို့ကဘယ်တော့မှ CIA မဖြစ်နိုင်တော့ဘူးအဲ့လိုမျိုးအနေရတော့ရှိတယ်ဒါပေမဲ့ကိုယ့်ရဲ့တငယ်ချင်းတွေရင်းနှီးတဲ့လူတွေဇာမွက်ဖြေကြမယ်3ယောက်4ယောက်လောက်စုပြီးတော့ဝယ်လိုက်တယ်ဆိုရင်လည်းရတယ်ဘယ်တော့မှမကုန်ဘူးလေတယောက်မှအဲ့လိုပုံစံမျိုးတော့ရှိတယ်ဒီကောင်ကတော်တော့အဲ့လိုပုံစံပေါ့နော်အဲ့တော့ तू ကဘာဖြစ်လဲဆိုတော့ကျွန်တော်စီကိုအဲ့ဒီ PDF ဖိုင်တွေကပို့ပြီးသွားပြီပို့ပြီးတော့ကျွန်တော်ကဒီမေးကျွန်တော်မေးအကောင့်ထဲမှာရောက်လာပြီပေါ့နော်
အဲ့လိုဆိုတော့ပြီးလို့လည်းမြင်ကျွန်တော်နိုင်ငံခြားတကယ်ချင်းတွေကိုလည်းအကူအညီတောင်းတယ်မရဘူးတဲ့လား AR visa လည်း try နေဟိုကလည်း try နေဆိုအကုန်မရဘူးမရတော့သူလည်းအဲ့ဒီပထမတစ်ချိန်တော့ဒေါ်လာ130ကနေဒေါ်လာ100ဟိုလောက်ငါတဲ့10ဒေါ်လာမင်းကို discount ပေးလိုက်မယ်တဲ့ဟိုဒီက transaction အဆင်မပြေတာတွေဘာတွေဖြစ်တယ်ဆိုတော့ပေါ့နော်ငါကဒေါ်လာ100ပဲပေးဆိုပြီးတော့သူကအဲ့ဒီ email နဲ့တခါထပ်လုပ်ထပ်ပို့ထပ်သွင်းငွေတွေကဘလို့မှခြေလို့မရဘူးနောက်ဆုံးဘာဖြစ်လဲဆိုတော့အဲ့ဒီပောက်ဝမ်းတုံးကzinc materials တွေကိုကျွန်တော်သူကလက်ဆောင်ပေးလိုက်နောက်ဆုံးဘလို့မှလုပ်လို့မရတော့တယ်နောက်ဆုံးမှာပေါ့ယူလိုက်တော့တယ်ငါနင့်ကိုလက်ဆောင်လေးနဲ့ပဲပေးလိုက်တယ်ဆိုတော့အဲ့တော့ဝမ်းသာစရာပေါ့နော်ကြီးလဲကြီးရတယ်လို့ဒါပေမဲ့ကျွန်တော်ပတ်2နဲ့ပတ်3တော့တေချာပေါ့ကျွန်တော်ဟိုစင်ကာပူမှာရှိတဲ့အသည့်တယောက်ကနေဝယ်လိုက်ပါတယ်သူစီကနေပဲလေအဲ့ဆိုဒါနောက်တစ်ခုပေါ့နော်နောက်တစ်ခုကကျတော့ဒါကကျွန်တော် CIA လေ့လာတော့မယ်ဆိုရင်ကျွန်တော်တို့ information တွေအပြည့်စုံရနိုင်ပြီးတော့မှဟိုတကယ့်ကိုအသုံးဝင်တဲ့ website တွေပေါ့နော်အဲ့ဒါတွေကဘာတွေလဲဆိုတဲ့အခါကျတော့ IA ရဲ့ CCMS အဲ့ကောင်ကကျတော့ဘာလဲဆိုတော့ကျွန်တော်တို့ကcandidate management system ပေါ့အဲ့ဒါက IA ရဲ့တရားဝင် candidate management system အဲ့လိုဆိုတော့ကျွန်တော်တို့က CIA လောက်တော့မယ်ဆိုလို့ရှိရင်အဲ့ကောင်တွေဝင်ပြီးအကောင့်ဖွင့်ရတယ်အကောင့်ဖွင့်ပြီးတော့ခုနကကျွန်တော်တို့ပြောတဲ့ experience တွေဒီပွဲလက်မှတ်တွေဘာတွေကအဲ့မှာတွတ်တင်ရတာ register လုပ်ရတာပေါ့နော်နောက်ဒုတိယတစ်ခုကကျတော့ diaglobal.com အဲ့ကောင်ကကျတော့ IA global ရဲ့တရားဝင် website အဲ့ဆိုတော့သူ့ထက်မှလည်းတွတ်ကြည့်လို့ရတယ်ဈေးနှုန်းတွေပြီးတော့သူ့ရဲ့ကြော်ညာတွေ website တွေဟိုဟာ information တွေပေါ့နော်အဲ့ဒါတွတ်ရှာလို့ရတယ်နောက်တစ်ခုကတော့ sergeant ရှိမယ် hook ရှိမယ်ခုနကကျွန်တော်ပြောပြီးသားပါနော် sergeant နဲ့ hook ကတော့ကျွန်တော်ရှင်းမပြတော့ဘူးပြီးတော့ ipass.ciaexam.com အဲ့ကောင်လည်းတော်တော်လေး information စုံတယ်အဲ့ဒါလေးလည်းသွားလေ့လာကြည့်ပေါ့နော်နောက်တစ်ခုကျတော့ Reddit ဆိုတာကြားဘူးလားတော့မသိ REDDIT account creation ဒါမှမဟုတ်လည်း account sign up ဆိုပြီးတော့အဲ့မှာ website မှာ share ကြည့်လိုက်Google မှာ share ကြည့်လိုက်ပေါ့နော်အဲ့မှာလည်းသွားပြီးတော့ account ဖွင့်ထားတင်တယ်ဖွင့်ပြီးတော့ကျွန်တော်တို့က CIA community ကို join ထားလို့ရတယ်အဲ့မှာတော်တော်လေး helpful ဖြစ်တယ်အဲ့ကလူတွေကကျွန်တော်တို့ကိုအများကြီးကူညီပေးတယ်မေးသမျှမေးခွန်းတွေကိုစိတ်ရှိရှိနဲ့ဖြေပေးကြတယ်ပေါ့နော်အဲ့ဒီ CIA community ကတော်တော်လေးအသုံးဝင်တယ်ကျွန်တော်အဲ့မှာအများကြီးမေးဖြစ်တယ်ပြီးတော့သူကမေးထားတာတွေလည်းလိုက်ရှာဖတ်လို့ရတယ်အဲ့လိုမျိုးပေါ့နော်အဲ့လိုဆိုတော့ကျွန်တော်စိတ်သက်ကြတဲ့အချိန်တွေပါတယ်ဆိုရင်အဲ့လိုအောင်တဲ့လူတွေရဲ့ဟွာတွေကိုလိုက်ဖတ်တာသူရဲ့experience တွေပါတယ်ပေါ့နော်နောက်ဆုံးကတော့ကျွန်တော်ရဲ့ဟာတွေပေါ့နော်ကျွန်တော်အခုဒီ free webinar နဲ့ပတ်သက်ပြီး Viber group လေးဖွဲ့ထားတယ်အဲ့ဒါလေးကဒီ webinar ပြီးသွားရင်လည်းမထွက်နဲ့ပေါ့နော်မထွက်ဖက်နဲ့အဲ့ထက်မှပဲနေလိုက်တယ်ဆိုရင်ကျွန်တော်နောက်ထပ်ဒီ handling the ethical dilemma ပေါ့နော် dilemmas internet audit ဆိုတဲ့ဟာလေးကျွန်တော်ထပ်လုပ်ပေးဖို့ရှိတယ်အဲ့ဒါလည်း free webinar ပဲပေါ့နော်အဲ့လိုဆိုတော့အဲ့ဒီဟာလုပ်တဲ့အခါကျရင်လည်းအဲ့ group ကိုကျွန်တော်ဆက်သုံးသွားမှာအဲ့လိုဆိုတော့အဲ့ group join မ join ရသေးဘူးဆိုရင် join ထားလို့ရတယ်အစကကျွန်တော် Telegram group လုပ်ဖို့ဆိုပြီးကြည့်လိုက်တော့တော်တော်များများ active မဖြစ်ကြဘူးပေါ့နော်မဖြစ်တော့ကျွန်တော် Viber group လေးပဲဖွဲ့လိုက်တာအဲ့လိုဆိုတော့တကယ်လို့ join နေတယ်ဆိုအဲ့မှာ join ထားလို့ရတယ်ကိုအတိတွေတကယ်ချင်းနေဆိုလည်း join ခိုင်းထားလို့ရတယ်အဲ့ဒါတော့ free webinar အတွက်ပဲတည်တံ့သုံးပါပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်ရဲ့ Facebook page လည်းရှိတယ်ဒီနာမည်နဲ့ပဲပေါ့နော် phone auditor ဆိုတဲ့နာမည်နဲ့ပဲအဲ့ဒါလည်းကျေးဇူးပြုပြီးတော့အဲ့ဒါလေးကတော့ like and follow လေးလုပ်ပေးထားပါတော့ဘာလို့ဆိုတော့ကျွန်တော်အဲ့ဒါလေး group ဖြစ်အောင်လို့စူးစမ်းနေဆိုတော့လေနောက်တစ်ခုကကျတော့ Facebook community တခုလည်းတကယ်လို့ CIA လေ့လာတဲ့လူတွေအများများလာပြီဆိုရင်ကျွန်တော်အဲ့ဒါလေးလည်းစီစဉ်ထားတာရှိတယ်ပေါ့အဲ့ဒါတော့တီးတန့်ကျွန်တော်ထပ်ပြီးတော့ announce ပြန်လုပ်ပေးမယ်ပေါ့နောက်တစ်ခုကတော့ကျွန်တော်ရဲ့ TikTok ပေါ့နော်ဒီကလူတွေအကုန်လုံးကတော့ကျွန်တော် TikTok ကနေပဲမြင်ပြီးတော့လာတာဆိုတော့အဲ့ဒါတော့ထွေထူးပြောစရာမလိုတော့ဘူးထင်တယ်နော်အဲ့လိုဆိုတော့နောက်ထပ် slide တစ်ခုကျွန်တော်ဒါတွေကကြတော့ကျွန်တော်လေ့လာတယ်ကျွန်တော်ရဲ့အတွေ့အကြုံပိုင်းတွေရောက်လာပြီပေါ့နော်ခုန CIA အကြောင်းတွေပြောပြီးသွားပြီဆိုတော့လေဒါကကြတော့ကျွန်တော်လေ့လာတဲ့အပိုင်းမှာကျတော့ဘာတွေရှိလဲဆိုတော့ဒီပထမဆုံးလုတ်ဖြစ်တဲ့ဥစ္စာပေါ့နော်ဘာလဲဆိုတော့အဲ့ဒါဒီခုနက CIA မှာပါတဲ့ဒီ topic တွေပေါ့နော် topic တွေကကျွန်တော်နဲ့ဘယ်လောက်ထိ familiar ဖြစ်လဲပေါ့နော်အဲ့ဒါကိုကျွန်တော်အရင်လေ့လာတယ်လေ့လာပြီးတော့မှဒါက Zen Academy ကနေကျွန်တော်recommend လုပ်ထားတဲ့နိုင်ပေါ့နော်ဒီမှာ maximize ဆိုပြီးတော့ကျွန်တော်လုပ်ပြရေးထားပေးတာရှိတယ်အဲ့ဒါဘာလဲဆိုတော့သူက CIA exam တွေကတဲ့3လအတွင်းမှာအောင်ဖြေလို့ရတယ်တကယ်လို့ဒီနေ့တိုင်းသွားတယ်ဆိုရင်ပေါ့နော်အဲ့လိုဆိုတော့ဘယ်လိုသွားတာလဲဆိုတော့သူကတရက်ကိုနိုင်3နာရီလေ့လာမယ်နိုင်ရက်လုံးဝမရှိဘူးတရက်ကို3နာရီလေ့လာပြီးတော့ပိတ်ရက်တွေဆိုလို့ရှိရင်ဖွင့်ရက်ဆို3နာရီပေါ့နော်ပိတ်ရက်တွေဆိုရင်ကျွန်တော်တို့က6နာရီတိတိလေ့လာအဲ့ဒါကိုဇက်တိုက်အဲ့ဒီတိုင်းပဲစာပုံမှန်လေ့လာသွားတယ်ဆို3လပြည့်တဲ့အချိန်မှာသူကဒီ CIA part 1ဖြစ်ဖြစ် part 2ဖြစ်ဖြစ် part 3ဖြစ်ဖြစ်သူကဖြေဖို့အတွက် ready ဖြစ်တယ်လို့သူကပြောတယ်ကျွန်တော်တို့အဲ့လိုနီးနဲ့မလုပ်ခဲ့ဘူးဒါဒီတိုင်းပဲထည့်ထားပေးတာပေါ့နော်တကယ်လို့မြန်မြန်ဖြေခြင်းတဲ့လူတွေမြန်မြန်သွားခြင်းတဲ့လူတွေရှိတယ်ဆိုအဲ့လိုနီးတယ်သွားလို့ရတယ်ဒါကတော့ကျွန်တော်လုပ်ခဲ့တဲ့ပုံစံ
ကျွန်တော်လုပ်ခဲ့တဲ့ပုံစံကဘယ်လိုလဲဆိုတော့တရက်ကို2နာရီကျွန်တော်လေ့လာတယ်တရက်ကို2နာရီပုံမှန်လေ့လာတယ်အဲ့ဒါ weekday တွေပေါ့နော် weekday တွေမှာလေ့လာပြီးတော့မှ weekend တွေမှာကျတော့ကျွန်တော်တို့က4နာရီလေ့လာတယ်ဒါပေမဲ့တစ်ပတ်ကိုတရက်ပုံမှန်နားတယ်အဲ့လိုဆိုတော့ကျွန်တော်တို့အရင်လည်းဘန်းတော့မဖြစ်ဘူးပြီးတော့နေ့စဉ်လည်းပုံမှန်လေ့လာဖြစ်တယ်ပြီးတော့တရက်နားရမယ်ဆိုတော့အတိလည်းရှိတော့ကျွန်တော်လောက်ရတာဟိုအရင်ကြီးဟိုပြင်းမနေဘူးပေါ့နော်အဲ့တော့နားမယ်နေဆိုရင်တော့ကျွန်တော်ဘာမှမလုပ်ဘူးအဲ့တိုင်းပဲနားလိုက်တယ်အဲ့ဒါလည်းကျွန်တော်အုံနောက်ကိုအနားပေးပြီးနောက်နေ့စာပြန်လုပ်တဲ့အချိန်မှာတော်တော်လေးအဆင်ပြေတာတွေ့ရတယ်ပေါ့နော်အဲ့ဒါတနည်းပြီးတော့နောက်တစ်ခါကျတော့ဒါ schedule လုပ်တဲ့နည်းပေါ့နော်နောက်တနည်းလေ့လာတဲ့နည်းကကျတော့ဘာလဲဆိုတော့အခုကျွန်တော်ဖုန်းတွေရမ်းသုံးပြတယ်ပေါ့နော်ကျွန်တော် game လဲဆော့တယ်ပြီးတော့ social media လဲတော်တော်သုံးတယ်သုံးတော့ဘာဖြစ်လဲဆိုတော့စာကကြည့်နေရင်တန်းတန်းနေအဲ့ဒါတွေကိုတော်ပြီးတော့ကြည့်ကြလက်ကအဲ့လိုရောက်နေပြီပေါ့နော်စာကအခုမှစာအုပ်ကဖွင့်ရနေတယ်ဖုန်းကလက်ကရောက်နေအဲ့လိုပုံစံလူတိုင်းလည်းကြုံမယ်ထင်ပါတယ်ဒီမှာလေကျွန်တော် live join နေလူအဲ့လိုဆိုတော့ကျွန်တော်ဘာလုပ်လိုက်လဲဆိုတော့15မိနစ်ကနေမိနစ်30ကိုတိုင်မှာမှတ်လိုက်တယ်မှတ်လိုက်ပြီးတော့အဲ့ဒီအတွင်းကိုတော့ဖုန်းလုံးဝမကင်ဘူးဘယ်သူမှလည်းစကားမပြောဘူးဒီစာပဲလုပ်မယ်ဆိုတဲ့ဟာမျိုးတွားလိုက်တယ်တွားပြီးတော့အဲ့15မိနစ်ဒါမှမဟုတ်30ပေါ့နော်ခုသတ်မှတ်ထားတဲ့အချိန်ပြည့်ပြီဆိုတာနဲ့5မိနစ်ဒါမှမဟုတ်10မိနစ်ကိုတစ်ခါတိုင်မှာထပ်မှတ်ပြီးတော့နားလိုက်တယ်အဲ့10မိနစ်5မိနစ်အတွင်းမှာတော့ဖုန်းသုံးရင်သုံးမယ်ခုနပြောလို့ရေထားတော့လမ်းလျှောက်စသဖြင့်အဲ့လိုမျိုးလုပ်လို့ရတယ်ပေါ့နော်အဲ့လိုနီးလန်းနေပဲကျွန်တော်က2နာရီလေ့လာရဲဆိုရင်အဲ့2နာရီကိုခုနလို၄ပိုင်းပိုင်းပြီးတော့30မိနစ်30စီ၄ပိုင်းပိုင်းပြီးတော့အဲ့လိုလေ့လာအဲ့နီးလန်းတော်တော်အသုံးဝင်တယ်ကျွန်တော်ပတ်ဝန်းမှာတော်တော်ကြီးအဲ့ဒီဟာကိုလုပ်ဖြစ်တယ်ဆိုတော့ဟိုတကယ်ကိုတွေ့ပေါ့နော်ကိုတွေ့အသုံးဝင်တာကိုတွေ့ရတယ်အဲ့လိုဆိုတော့ကျွန်တော်တို့ကကိုသုံးညင်တဲ့ဖုန်းလည်းသုံးရတယ်ဒါပေမဲ့အချိန်နဲ့ချိန်နဲ့တော့သုံးရတယ်ပေါ့နော်အဲ့လိုရှိတယ်ပြီးတော့စာလည်းရတယ်နောက်တစ်ခုကကျတော့အဲ့ဒီစာလေ့လာနေတဲ့အတော်အတွင်းမှာပေါ့နော်ကျွန်တော်တို့ study material တွေကိုဖတ်တယ်ဆိုရင်ဒီ question mindset နဲ့ကျွန်တော်တို့ကဖတ်ဖို့လိုပဲပေါ့နော်အဲ့ဒါဘာလဲဆိုတော့ဥပမာစာတစ်ကြောင်းဖတ်လိုက်တယ်ဒီထားပါတော့ standard တစ်ကြောင်းကိုကျွန်တော်တို့ကဖတ်လိုက်တယ်ဆိုရင်အဲ့ဖတ်လိုက်တဲ့ standard မှာမေးခွန်းမေးနိုင်တဲ့ဟာတွေဘာတွေပါနေတယ်လဲပေါ့နော်အဲ့လိုဟာမျိုးကျွန်တော်တို့ကချက်ချင်းစဉ်းစားတာမျိုးပေါ့နော်အဲ့လိုမျိုးနဲ့ကျွန်တော်တို့ကဖတ်ဖို့လိုတယ်ပြီးရင်နောက်တစ်ခုကကျတော့ပုံမှန်ဆိုရင်တော်တော်များများကစာအုပ်ဖတ်တယ်ဖတ်ပြီးမှမေးခွန်းကိုဖြေတယ်သူတို့လေ့ကျင့်တဲ့အခါမှာပေါ့နော်ဒါပေမဲ့ကျွန်တော်ကကျတော့ပြောင်းပြန်လုပ်တယ်ဒီမေးခွန်းတွေ MCQ ဆိုတာကျွန်တော်ဒီ multiple choice question ကိုပြောတာပေါ့နော်အဲ့ဒီ question တွေကိုအရင်ဖြေကြည့်လိုက်တယ်မှာငါဘယ်လောက်ထိရလဲပေါ့နော်ဒီမေးခွန်းတွေနဲ့ဘယ်လောက်ထိရင်းနှီးလဲကျွမ်းဝင်လဲတကယ်လို့ဖြေမယ်ဆိုရင်ငါဘယ်လောက်ထိရနိုင်လို့ဆိုတာသိအောင်လို့ဖြေကြည့်လိုက်တယ်ဖြေကြည့်ပြီးတော့မှကျွန်တော်ကမေးခွန်းမေးတဲ့ပုံစံတွေမေးခွန်းမှာထည့်မေးတတ်တဲ့ဒီစကားလုံးသုံးနှုန်းတွေအဲ့ဒါတွေကိုသိပြီဆိုမှကျွန်တော်က study material ဖတ်တယ်အဲ့လိုပြောင်းပြန်တော့ပြန်သွားတာပေါ့နော်ပြီးမှတစ်ခါ study material ဖတ်ပြီးပြီဆိုမှ MCQ ကိုတစ်ခါပြန်လေ့လာတယ်ဆိုတော့ MCQ ကတော့ကျွန်တော်နှစ်ခါပြန်လေ့လာတယ်လို့တော့ဖြစ်တယ်ဒါပေမဲ့ဟိုကတော့လုံးဝမသိခင်မှလေ့လာတာဟိုကကျတော့သိပြီးမှလေ့လာတာအဲ့လိုနှစ်ခုတော့ပြီးရင်နောက်တစ်ခုကကျတော့ကိုပိုင် notes ကျွန်တော်ထုတ်တယ်ပေါ့နော်အဲ့လိုဆိုတော့ notes တွေကသူများထုတ်ထားတဲ့ notes တွေလည်းရှိတယ် online မှာအများကြီးပဲပြီးတော့ဝယ်ရတဲ့ဟာတွေလည်းရှိတယ်ဒါပေမဲ့အဲ့လိုအများကြီးသွားပြီးတော့အာယုံမများနဲ့ပေါ့နော်အဓိကကို notes နဲ့ကိုထုတ်ဖို့လိုတယ်ဥပမာကိုကဘယ်နေရာအားနေတာလဲပေါ့နော်ပြီးတော့ကိုကဘယ်အချက်တွေကိုသိချင်တာလဲဆိုတော့ကိုယ်တိုင်အသိဆုံးဆိုတော့လေအဲ့ဒီဟာကိုကိုယ်တိုင်ကျွန်တော်တို့ traditional notes ပဲလုပ်တယ်ဘာလို့လဲဆိုတော့ကျွန်တော် notebook တွေဒီမှာ4ou 5ou လောက်ဝယ်လိုက်တယ်ဝယ်ပြီးတော့အဲ့ဒီစာအုပ်တွေထဲမှာငယ်ငယ်တော့ကျွန်တော်စာမှတ်တယ်လို့ပဲစာလေ့လာတယ်ပြီးရင်ကိုသိချင်တဲ့အကြောင်းအရာကိုဒီမှာ like မှတ်တယ်အဲ့လို bullet point လေးတွေနဲ့ပေါ့နော် like မှတ်ပြီးတော့အဲ့ဒီဟာကိုကျွန်တော်တို့ကစာပြန်နှွှေးတဲ့အခါတွေတို့ revision ပြန်တဲ့အခါတွေတို့မှာအဲ့ note ကိုပဲဖတ်တော့တယ်ဟို study material အပြည့်အစုံကိုပြန်မဖတ်တော့ဘူးအဲ့လိုဆိုတော့အချိန်ကုန်လဲတက်တာတယ်ပြီးတော့ကျွန်တော်တို့အုံနောက်ကိုလည်းပြန်ပြီးလှုပ်ဆော်ရရောက်တယ်ပေါ့နော်နောက်တစ်ခုကကျတော့အင်္ဂလိပ်စာကကျတော့သူက American base US base ဆိုတော့လေတချို့အသုံးလုံးတွေကနားမလည်တာတွေရှိတယ်ကျွန်တော်ပတ်ဝန်းစားလောက်ခါစားဆိုရင်တချို့ဟာတွေနားမလည်ဘူးနားမလည်တော့ဘာလုပ်ရလဲဆိုတော့ကျွန်တော် meaning စာအုပ်ကိုကိုယ့်ဟာကိုယ်ဖန်တီးရတယ်အဲ့ဒါလည်းခုနလိုပဲ traditional note လုပ်တယ်လို့ပဲအဲ့ဒီ MCQ ဖြည့်ကြည့်လိုက်တယ်ဖြည့်ကြည့်လိုက်ပြီးတော့ကိုနားမလည်တဲ့အကြောင်းအရာပါလာပြီဆိုရင်အဲ့ဒီစာကိုကျွန်တော်ကစာအုပ်ထဲမှာချမှတ်ပြီးတော့သူ့ရဲ့အတိတ်ပဲနဲ့တကွာတွဲမှတ်တာပေါ့နော် English to English dictionary ပုံစံမျိုးမှတ်ပြီးတော့အဲ့ကောင်ကိုလည်းကျွန်တော်တင်ထားတယ်တင်ထားပြီးတော့အဲ့ဒါလည်းနေ့တိုင်းပြန်ပြီးတော့နှွှေးသွားတယ်တနေ့ကို4-50လုံးနှွှေးသွားတယ်ဆိုရင်သူကမိကုန်းမှာပါတဲ့ဟာတွေကိုမသိတဲ့ဟာဘာမှမရှိတော့ဘူးပေါ့နော်အဲ့တော့အဲ့ဒါလည်းကောင်းတဲ့အလေးထားလေးနောက်ထပ်slide တစ်ခုပါနောက် slide တစ်ခုကကျတော့သူကလေ့ကျင့်တဲ့အခါပေါ့နော်လေ့လာတဲ့အခါမှာကျွန်တော်က computer base CIA ကကျတော့ computer base exam ဆိုတဲ့အခါကျတော့ကျွန်တော်ကဘာလို့သတိထားရမှာလဲဆိုတော့စာအုပ်ကြီးတွေထုတ်ပြီးတော့လေ print out ကြီးတွေထုတ်ပြီးတော့လေ့လာတာထက်ကွန်ပျူတာနဲ့လေ့လာတဲ့အလေးထားကိုကိုကလေ့ကျင့်ထားဖို့လိုတယ်ဘာလို့လဲဆိုတော့ကျွန်တော် exam room နဲ့ကို exam ခန်းနဲ့စာမေးခန်းနဲ့ဝင်တဲ့အခါကျရင်ကွန်ပျူတာနဲ့ပဲဖြေရတာ哦
အဲ့လိုဆိုတဲ့အခါကျတော့လက်ပွန်းတတိဖြစ်နေမှာပေါ့နော်ရင်းနှီးကျွမ်းဝင်အဲ့လိုပေါ့နော်နောက်တစ်ခါကျတော့စာလေ့လာတဲ့အခါမှာဆိုလို့ရှိရင်လူတွေကတော့မျိုးစုံလေ့လာတယ်ပေါ့နော်မနေ့အစောလေ့လာမလားညလေ့လာမလားအဲ့လိုမျိုးတွေရှိတယ်ဒါပေမဲ့ကျွန်တော်အနေနဲ့ဆိုလို့ရှိရင်တော့ညဘက်လေ့လာတာကိုပိုအားပေးတယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကတနေ့လုံးပေါ့နော်တနေ့လုံးလေ့လာတဲ့တနေ့လုံးလှုပ်ထားသမျှအလုပ်တွေအားလုံးပြီးတဲ့အချိန်ပေါ့နော်အဲ့လိုဆိုတော့ကျွန်တော်တို့ကဘာပြောအလုပ်တွေအားလုံးပြီးတဲ့အချိန်မှာစာလေ့လာတာဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့ satisfactory level ကိုလည်းပို့ပြီးတော့တက်စေတယ်ပြီးတော့ဒီမအိတ်ခင်မှာကိုကလှုပ်ရှားရှိတဲ့အလုပ်တွေအားလုံးကိုပြီးမြောက်သွားတယ်ဆိုတော့စိတ်ခံစားချက်လည်းရတယ်ပေါ့နော်အဲ့လိုဆိုတဲ့အခါကျတော့အဲ့ဒီဟာကိုကျွန်တော်တို့ပို့ပြီးတော့အားပေးတယ်ပေါ့အဲ့ဒါတစ်ချက်ပေါ့နောက်တစ်ခုကျတော့ဒီမေးခွန်းဖြေပုံဖြေနည်းအဲ့လိုဆိုတော့ကျွန်တော်တို့ MCQ တွေကကျတော့ MCQ ဆိုရင်တော်တော်များများကလွယ်တယ်လို့ထင်တယ်ဒါပေမဲ့တော်တော်ကိုခက်တာနော်ဘာလို့ဆိုတော့ MCQ ကမေးခွန်းသူကရွေးစရာ၄ခုပေးတယ်ပေးတဲ့အထက်မှာကျွန်တော်တို့အဲ့၄ခုတဲမှာဘယ်ဟာဟိုဟာမှန်တယ်လို့ဒီဟာမှန်တယ်လို့အဲ့လိုတွေလောက်တာလေသူတို့ရဲ့ပုံစံအဲ့လိုဆိုတော့စာမကန်နဲ့ရောက်ရင်ပိုတောင်ဆိုးတယ်ကောင်းတာအရှုပ်တယ်အဲ့လိုဆိုတော့ဖြေပုံဖြေနည်းလေးကျွန်တော်လုပ်ခဲ့တဲ့နည်းလမ်းလေးလည်းရှိတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ပထမဆုံးသူ့ရဲ့ requirements ကိုကျွန်တော်ရှာလိုက်တယ် requirement ဆိုတာကဘယ်နေရာမှာရှိတတ်လဲဆိုတော့အဲ့ဒီမေးခွန်းစာပိုက်ပေါ့နော်သူက MCQ ဆိုရင်ဥပမာပြောရမယ်ဆိုရင် background situation ကိုသူကအရင်ဆုံးပြောပြတယ်ဥပမာထားပါတော့ internet အသစ်ကဘယ်မှာအလုပ်လုပ်နေတယ်သူကဘလို့အခြေအနေမျိုးကိုကြုံတွေ့နေရတယ်ဘလို့ finding မျိုးကိုတွေ့နေရတယ်ဆိုတာတွေသူကအရင်ရှင်းပြလိုက်မယ်ရှင်းပြပြီးတော့မှနောက်ဆုံးတစ်ချောင်းမှာသူ့ရဲ့ requirement လာတယ်ငါကတော့ဘာသိချင်တာအဲ့တော့အဲ့ဒီသိရမယ့်ဥစ္စာအဲ့ဖြေရမယ့်ဟာတွေကဒီအောက်က၄ချက်ထဲမှာဘယ်ဟာဖြစ်မလဲဆိုပြီးတော့သူအမှထပ်ပြီးတော့ပြောပြအဲ့လိုလာတာအဲ့လိုဆိုတော့ကျွန်တော်အဲ့ requirement တွေကိုအရင်ရှာတယ်ရှာပြီးတော့ဖတ်ကြည့်လိုက်တယ်ဘာလိုအပ်ချက်လဲပေါ့အဲ့ဒါကိုသိပြီဆိုမှဟိုအပေါ်ကနေပြန်ဖတ်တယ်မိကုန်းပြန်ဖတ်တယ်ပြန်စပြီးဖတ်တယ်ဆိုရင်အဲ့ဆိုပုံနာလဲလွယ်တယ်အဲ့လိုမဟုတ်ဘဲနဲ့ဆက်စချင်းကြီးမှာဟိုမိကုန်းထိတ်ကြီးကနေကျွန်တော်တော့ဖတ်လိုက်တယ်ဆိုရင်ရှုပ်ကုန်ပြီးတော့အဲ့ဒီ requirement ဆိုတဲ့နေရာလဲရောက်ရောအပေါ်ဖတ်ခဲ့တဲ့နေရာတွေအကုန်လုံးမေ့ရောပေါ့နော်ကျွန်တော်ဟို10တန်းတော့ read the passage ဖတ်တယ်လို့ပဲစာပိုက်ကြီးကိုကျွန်တော်တို့အရင်ဖတ်နေလိုက်တော့မိကုန်းနေဖြေတဲ့အခါကျတော့အဖြေတွေဟိုအပေါ်ဖတ်ခဲ့တဲ့ဟာမှန်တယ်အကုန်မေ့ပြီပေါ့နော်အဲ့လိုပြန်ရှားတာနဲ့ဘာမှမထူးဆိုအချိန်နှစ်ခါကုန်တယ်အဲ့တော့ကျွန်တော်တို့ကဘာလုပ်လဲဆိုတော့ requirement ကိုအရင်ရှာတယ်ရှာပြီးမှကျွန်တော်တို့အဲ့ဒီအပေါ်ကစာပိုက်ကိုဖတ်တယ်ဖတ်ပြီးမှအောက်က၄ခုကိုဖတ်တယ်အဲ့ပြီးရင်ကျွန်တော်တို့မှန်ကန်တဲ့စာရွေးတယ်ပေါ့နော်အဲ့တော့အဲ့ဒီ၄ခုကိုရွေးတဲ့အခါမှာလည်းပဲကျွန်တော်တို့က educated guess လုပ်နိုင်ဖို့လိုတယ် educated guess ဆိုတာကျတော့သူကမှားနိုင်ခြေရှိတဲ့ဟာပေါ့နော်မှားနိုင်ခြေရှိတဲ့နှစ်ခုဟာတွေကိုနှစ်ခုလောက်ကိုကျွန်တော်ကအရင်ဆုံးဖယ်ထုတ်ပြဖို့လိုတယ်ကိုယ့်မှာရှိနေတဲ့ experience တွေ knowledge တွေပေါ်မှာအခြေခံပြီးတော့ပေါ့နော်ဖယ်ထုတ်လိုက်ပြီးတော့မှနောက်ဆုံးကြံနေတဲ့နှစ်ခုတည်းကနေမှကျွန်တော်တို့ကဒီဘယ်ဟာအမှန်ဆုံးလဲဆိုတာကိုကျွန်တော်ပြန်လဲရွေးထုတ်တဲ့နည်းပေါ့နော်အဲ့ဒါကတော့ကျွန်တော်တို့ကိုဒီအကောင်းဆုံးဒီရွေးချယ်တဲ့နည်းလမ်းပဲပေါ့နော်ဒီ MCQ တွေဖြေတဲ့အခါမှာလေအဲ့လိုဆိုတော့ဒါကတော့ MCQ ဖြေတဲ့နည်းနောက်တစ်ခုကတော့ကျွန်တော် exam မဖြေခင်နေ့ပေါ့နော် exam မဖြေခင်မှာကျွန်တော်တို့အနည်းဆုံး1ရက်လောက်ကြိုတင်ပြီးတော့ကျွန်တော်တို့ဘာမှမကြည့်နဲ့တော့ကျွန်တော်ဆိုလို့ရှိရင်ကျွန်တော်ကလာမဲ့ Monday မှာဖြေမယ်ဆိုရင်နေ့ပြန် Sunday ဆိုတော့ Sunday မှာကျွန်တော်ဘာမှမကြည့်တော့မကြည့်ဘဲနဲ့အုံနောက်ကိုအနာလုံးဝပေးလိုက်တယ်ပေါ့ပေးလိုက်ပြီးကိုလည်းယုံကြည်မှုထားလိုက်တယ်အဲ့ဒါဆိုရင်စိတ် exam ဖြေတဲ့နေ့မှာလုံးဝစိတ်သက်လူတဲ့နဲ့အဲ့လိုမျိုးဖြေလို့ရတယ်ပေါ့နော်အဲ့ဒါမှတ်ထားဖို့လို့ဘာလို့ဆိုတော့ exam ဖြေတဲ့တချို့ဆိုရင် exam ဖြေဆောင်းမကန်းဖြေဝင်ကားနည်းအထိကိုစာကြည့်အောင်ရှိတယ်အဲ့လိုဆိုတော့ဘာဖြစ်လဲဆိုတော့စာတွေကတကယ်တော့ကြည့်နေရလည်းမရဘူးလေပြီးတော့လူကိုလည်းပိုပြီးပင်ပန်းစေတယ်ပြီးတော့ pressure တွေလည်းပိုများတယ်ပေါ့နော်အဲ့လိုလုံးမဲ့စာကိုကဘာမှလည်းအချိန်ကန့်သက်လည်းမရှိဘူးလေဆိုလိုတာမင်းဘယ်ချိန်မှာလောက်ရမယ်ဆိုတဲ့ဟာမျိုးလည်းမရှိတဲ့အခါကျတော့ကိုကတေချာလေးready ဖြစ်အောင်တေချာလေးလေ့လာပြီးတကယ် ready ဖြစ်ပြီဆိုမှပဲခုနပြောသလိုစောင်းမဖြေခင်မှာဘာမှမလုပ်နဲ့တော့အဲ့လိုသွားလိုက်တာပေါ့နော်နောက်တစ်ခုကကျတော့မြန်မာနိုင်ငံဆိုအခုဒီရန်ကုန်ကပေါ့နော်ရန်ကုန်က KMT မှာဖြည့်မယ်ဆိုရင်ကျွန်တော်အကြံဉာဏ်ပေးတာတော့ weekday တွေကိုရွေးပေါ့နော် Monday to Friday ကိုရွေးရုံးကတော့ခွင့်ယူရမှာပေါ့နော်လှုပ်နေတဲ့သူဆိုရင်ဒါပေမဲ့ weekend တွေကိုတွားမယူနဲ့ weekend တွားယူရင်လူတားများတယ်ဆိုတာ CIA ဖြည့်တဲ့လူတွေမဟုတ်ဘူးသူကကျတော့ဒီ Pearson ရဲ့ဒီ exam center ကိုသူရဲ့ center ကျတော့အဲ့တော့ Pearson နဲ့ပတ်သက်တဲ့ဇောင်းပွဲလာဖြည့်တဲ့လူတွေအများကြီးပဲရှိတယ်ရှိတော့သူကအဲ့ဒီအခန်းထဲမှာအကုန်ဝိုင်းဖြေကြတာတခြားလူတွေကတော့တခြားဘာသာရပ်တွေဖြေတာပေါ့နော်ကိုက CIA ဖြေတာအဲ့တော့ CIA ရဲ့မေးခွန်းတွေကကျတော့တအားစဉ်းစားရတယ်ပေါ့ဒါစဉ်းစားပြီးတော့သူကတိတ်ဆိတ်ပြီးတော့မှအဲ့လိုအာယုံဆိုင်လို့ရမှာပဲသူကအဆင်ပြေတယ်အဲ့လိုမဟုတ်တဲ့အခါကျတော့ဘေးကနေချွတ်အတန်ကြားတာတက်ပြင်းချတန်ကြားတာအစားကျွန်တော်တို့အာယုံကမရဘူး
ဘေးကလူကတည်ရမလားဆောင်းမမဖြစ်နိုင်လို့တက်မှချနေတယ်တက်ပြင်းချနေတယ်ဆိုလို့ရှိရင်ကိုကအဲ့ဒါကိုနားရောက်ပြီးတော့ဒီမှာစဉ်းစားနေတဲ့ဟာတွေကကိုယ့်အကူမှာ pressure များပါတယ်ဆိုမှအဲ့လိုတွေလေဒီတစ်ခါတလေဆိုကြောင်းရသေးတယ်ဘယ်လိုလဲဆိုတော့ဆောင်းမဖြေတဲ့အချိန်ကမတူဘူးကိုက9နာရီဖြေဖို့အတွက်ရက်ချင်းယူထားတယ်9နာရီမှဖြေနေပြီပေါ့နော်အဲ့တော့10နာရီမှရက်ချင်းယူတဲ့လူကနောက်မှဝင်လာတယ်အဲ့တော့ဆိုဝင်လာတဲ့အတန်တွေစကားပြောတဲ့အတန်တွေတိုးလေးတန်တွေအဲ့လိုကြားတယ်ဆိုကျွန်တော်လုံးဝအဆင်မပြေဘူးအဲ့လိုဆိုတော့ဖွင့်ရက်ကိုယူလိုက်တယ်ဆိုရင်ဆောင်းမဖြေတဲ့လူတော်တော်နည်းတယ်ပေါ့နော်တစ်ခါတလေဆိုတယောက်တည်းတောင်ဖြေရတာမျိုးရှိတယ်တစ်ခန်းလုံးမှာတယောက်တည်းအဲ့လိုဆိုတော့လုံးဝ easy ပဲပေါ့နော်အဲ့ဒါတိတ်ဆိတ်တယ်ပြီးတော့ exam ကိုလုံးဝ100%အာရုံစိုက်လို့ရတယ်အဲ့တော့ဒါတော့ exam အတော်အတွင်းမှာလောက်ရတဲ့ဟာတွေပေါ့နော်ဒါကတော့လိုကြီး trade 2တော့မဟုတ်ပါဘူးကျွန်တော်ဆောင်းလူတိုင်းကတော့ဆောင်းမဖြေဘူးကြတယ်ဆိုတော့လေအရင်ကတော့ trade 2လို့မဟုတ်ဘူးကိုအတွက်တက်တောင့်တက်တာဖြစ်စီမဲ့အဝတ်စားလေးကွက်သွားတာတို့ဘာလို့လဲဆိုတော့အထက်မှာဆို aircon နဲ့ဆိုတော့တုံးနေမှာလေအဲ့လိုဆိုတော့နှွေးတဲ့လေးကွက်သွားတာအဲ့လိုလေးတွေရှိတယ်ပြီးတော့နောက်တစ်ခုကကျတော့အစာစားတာတွေကိုပေါ့နော်အရင်ကြီးကိုယ့်ရဲ့ကျမကြီးနဲ့ညီညွတ်မဲ့ဟာလေးစားထားတာတို့ဘာလို့ဆိုတော့သူက2နာရီဇက်တိုက်2နာရီခွဲဇက်တိုက်အဲ့လိုဖြေရတာကိုဖြေတဲ့အခါကျတော့အဲ့ဒီတော့မှာပိုက်နာတာတို့သိမလားဒီအစာမကြေးဖြစ်တာတို့ဆိုကျွန်တော်တို့စာကိုအာရုံစိုက်နိုင်မှာမဟုတ်ဘူးပေါ့နော်အဲ့ဒါရှိတယ်ပြီးတော့နောက်တစ်ခုကကိုယ့်ရဲ့မှတ်ပုံတင်မဖြစ်မနေယူသွားဖို့exam center ကိုတွားရဲဆိုရင်ပေါ့နော်ပြီးတော့နောက်တစ်ခုကကျတော့exam center ကိုစောစောရောက်ဖို့အဲ့လိုကတ်မှာတွားတာထက်လေတနာရီခွဲလောက်ရောက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဟိုမှာ easy time ပြီးတော့လေ့လာလို့လည်းရတယ်ပတ်ဝန်းကျင်ကိုကြည့်လို့လည်းရတယ်စသဖြင့်ပေါ့နော်ပြီးရင် coffee တောက်တာတော့ကျွန်တော်ကြံပေးတယ်ဘာလို့လဲဆိုတော့ကျွန်တော်ပတ်3ဖြီပတ်2ဖြီတော့ကလေပတ်2ဖြီတော့မဖြီခင်မှာကျွန်တော် coffee 2ခွက်လောက်ဆင့်တောက်လိုက်တယ်ဆိုတာစိတ်တွေဟိုလောက်တော့လှုပ်ရှားတာလည်းပါတယ်ပေါ့နော်ပြီးတော့နောက်တစ်ခုကအဲ့ဒါတောက်ထားလိုက်တော့အထင်းမှာမိတ်ချင်ဘူးပေါ့နော်မိတ်ချင်ပြီးတော့အာယုံပို့ပြီးတော့စူးဆိုင်နိုင်တယ်အဲ့လိုထင်တယ်ပေါ့လေနောက်တစ်ခုကတော့ तू ကဖုန်းတွေဟွာတွေဆိုရင် तू က wallet တွေဆိုရင် locker ထဲမှာတင်ခဲ့ရတာအဲ့လိုမျိုးတွေရှိတယ်ပြီးတော့ exam run နဲ့မဝင်ခင်မှာကျွန်တော်တို့ကအပေါ့ပါးတွေပေါ့နော်အပေါ့အလေးတွေကျွန်တော်တို့သွားထားဖို့လိုတယ်အဲ့ဒါလည်းအရေးကြီးတယ်ပေါ့နော်ပြီးမှပြန်ထွက်ရတယ်ဆိုရင် तू ကအချိန်ကကျတော့ရှည်နေတာလေရှည်နေတာကိုက break တော့ယူလို့ရတယ် break ယူခြင်းယူလို့ရတယ်ဒါပေမဲ့အချိန်ကဆက်သွားနေတယ်အဲ့လိုဆိုတဲ့အခါကျတော့ကျွန်တော်တို့နစ်နာတယ်ပေါ့နော်ပြီးတော့တခုခုမေးချင်တာတို့ပြီးတော့တခုခုအဆင်မပြေတာလို့ဆိုလို့ရှိရင် तू လက်ထောင်လိုက်ရင်ရတယ်ပေါ့နော်စကားပြောစရာမလိုဘူးအော်စရာမလိုဘူးပေါ့နော်တခြားလူတွေနောက်ရှင်မဖြစ်အဲ့လိုပြီးတော့နောက်တစ်ခုက exam ကိုကဖြေပြီးသွားပြီဆိုလို့ရှိရင် तू exam ဖြေနေရင်တန်းလိုက်နေမသေးကြတဲ့မေးခွန်းတွေဆိုရင်ကျွန်တော်တို့က flag လုပ်ခဲ့လို့ရတယ် flag ဆိုတာကမှတ်ခဲ့လို့ရတယ်ပေါ့နော်မှတ်ခဲ့ပြီးတော့မေးခွန်း100ဆို100လုံးပြီးသွားတဲ့အချိန်မှာကျွန်တော်တို့ကအဲ့ဒီမှတ်ခဲ့တဲ့ဟာတွေကိုပြန်ပြီးတော့ပြန်ကြည့်ဖို့လိုတယ်ပြန်ကြည့်ပြီးပြန်ဖြေဖို့လိုတယ်ပေါ့နော်အဲ့ဒါအရေးကြီးတယ်ဘာလို့လဲဆိုတော့အဲ့ဒါတွေမလုပ်ခဲ့မိဘူးဆိုရင်ခုနကပြောတဲ့80%မှန်ရမယ်လို့95%မှန်ရမယ်လို့ဆိုတဲ့ဟာကမဖြစ်နိုင်တော့ဘူးအဲ့လိုနော်နောက်တစ်ခုကကျတော့အားလုံးဖြည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ရဲ့ဖြည့်ထားတဲ့ဟာတွေကို submit ပေါ့နော်100% submit ဖြစ်ဖို့အတွက်ကိုကစောင့်ဖို့လိုတယ်ဒါလည်းအရေးကြီးတယ်နောက်ဆုံးအဲ့ဒီ computer screen မှာsubmit ဖြစ်သွားပြီလို့ပြမှာပဲကိုကဆိုင်ကောင်းနေထားလိုက်ပေါ့နော်ပြီးရင်တော့ကျွန်တော်ရင်ခုန်စိတ်လှုပ်ရှားစွာနဲ့ခုနကကျွန်တော်ပြောသလို printer စီကိုသွားတာပေါ့နော် printer မှာကိုယ့်ရဲ့ result ကထွက်နေပြီဆိုတော့ကြာရင်ကြားတယ်အောင်ရင်အောင်တယ်ဆိုတာဟာမျိုးပြလိုက်ဒါကကျတော့ common mistake တွေပေါ့နော် common mistake ကကျတော့ဘာလဲဆိုတော့မှားလိမ့်မှထားရှိတဲ့ဟာတွေပေါ့နော်အဲ့ဒါဘာလဲဆိုတော့ materials တွေကိုကျွန်တော်တို့ကတစ်ခုတည်းနဲ့မလုံလောက်ဘူးထင်ပြီးတော့လေဟိုဟာဝယ်လိုက်ဒီဟာဝယ်လိုက်အဲ့လိုတွေလိုက်ဝယ်တာခုနကကျွန်တော်ရှင်းပြသွားသလိုဆိုရင်ကျွန်တော်က material တစ်ခုပဲဝယ်တယ်ဈေးကနေဝယ်လိုက်တယ်ဝယ်ပြီးတော့ကျန်တဲ့နှစ်ခုကလည်းဘာလဲဆိုတော့ supplement အနေနဲ့ပဲကျွန်တော်သုံးတယ်အဲ့ဒီနှစ်ခုကလည်း free ဒါကြောင့်မလို့ကျွန်တော်ကဈေးအသက်သာဆုံးလို့ကျွန်တော်ပြောတာခုနက fixed cost ကလွဲလို့ပေါ့နော် fixed cost ဆိုတာက exam fees တွေပါတယ်ကုန်တာလွဲလို့ကျန်တဲ့ additional ကုန်တဲ့ fees ကလုံးဝအနည်းဆုံးပဲအဲ့လိုသွားတာပေါ့နော်နောက်တစ်ခုကကျတော့ schedule မရှိဘဲနဲ့လေ့လာတာဥပမာကျွန်တော်တို့ကလေexam ကိုဘယ်ချိန်မှာလေ့လာမယ်ဆိုတဲ့ schedule မရှိဘဲနဲ့ကျွန်တော်တို့ကဒီတိုင်း plain လေ့လာတယ်ဆိုရင်တကယ်တော့အဲ့ဒါ consistent မဖြစ်တော့ဘူးအချိန်မှာပြင်းတဲ့အချိန်ဆိုမလုပ်ဖြစ်တော့ဘူးပေါ့နော်ပြီးတော့ပြင်းနေဆိုရင်လည်းကျွန်တော်တရက်ထက်ပြင်းတာမဟုတ်ဘူးလေ5-6ရက်လောက်2ပတ်လောက်အဲ့လိုမျိုးပြင်းမျိုးတွေရှိရဲဆိုတော့အဲ့လိုချိန်ဆိုကျွန်တော်တို့ကသွားရနောက်တစ်ခုကကျတော့ exam question တွေကိုများမလေ့ကျင့်တာပေါ့နော်အဲ့တော့ကျွန်တော်ဆိုရင်90%လောက်က exam question တွေကိုလေ့ကျင့်တာလည်းပဲအချိန်ကုန်တယ်အဲ့လိုဆိုတော့အဲ့ question တွေကိုများလေ့ကျင့်ဖို့လိုတယ်ပေါ့နော်နောက်တစ်ခုကကျတော့ control လုပ်လို့မရတဲ့အခြေအနေတွေပေါ့နော်အဲ့ဒါဘာလဲဆိုတော့ဒီမီးဖြတ်တာမီးပိတ်တာအခုဒီနေ့တော့ကျွန်တော်ကန်ကောင်းလို့ဒီနေ့မီးဖြတ်မှနေဒါပေမဲ့မီးကမဖြတ်တော့ဘူးပေါ့နော်လို့ဆိုတော့လင်းချင်းလေးပြောရတာအဲ့ဒါကြောင့်မီးပိတ်သွားတာတော့ပြီးတော့ EPC ကဖြတ်သွားတာပြီးတော့ internet တွေပေါ့နော် internet မငြိမ်တာ internet line ကောင်းတာတော့ဆိုရင်ကျွန်တော်ကစိတ်ညစ်ရတယ်အဲ့လိုဆိုတော့အဲ့ဒီအခြေအနေတွေလည်းနည်းနည်းကြိုးပြင်းထားဖို့လိုတယ်ပေါ့နော်အဲ့လိုနေ့တွေဆိုရင်ကျွန်တော်တို့ကဘာလုပ်မလဲပေါ့လေကွန်ပျူတာလည်းအာမခံဘူးအဲ့လိုနေထားမျိုးဆိုရင် print ထုတ်ထားပေါ့နော်ကြိုးပြီးတော့လေအဲ့လိုနေ့တွေမှာစာလေ့လာဖို့တော့ဘာလို့လဲဆိုတော့
စားလေးလာတဲ့ရက်ကိုကျွန်တော်တို့က2ရက်3ရက်ကြီးချားပလိုက်လို့မရဘူးတနေ့ကိုနည်းနည်းချင်းစီပုံမှန်လုပ်သွားဖို့အရေးကြီးတယ်ပေါ့နော်အဲ့လိုဆိုတော့အဲ့ဒါလေးတွေလိုတယ်ပြီးနောက်တစ်ခုက consistent ဖြစ်ဖို့ခက်တယ်ပေါ့နော်ကျွန်တော်တို့ကနေ့တူကကြုံရတဲ့ပြဿနာတွေကများတဲ့အခါကျတော့စာကြီးပဲလေ့လာနေဖို့ဆိုတာတကယ်တော့ခက်တယ်ဆိုတာကျွန်တော်နားလဲပါတယ်အဲ့လိုဆိုတော့မှတ်ထားပါတော့ဒီနေ့ကတော့စာတော့မလုပ်ချင်ဘူးအဲ့လိုအခြေအနေမျိုးဖြစ်လာတယ်ဆိုရင်ကျွန်တော်တို့ကအနည်းဆုံး15မိနစ်လောက်တော့လုပ်ဖြစ်အောင်လုပ်လိုက်ပေါ့နော်အဲ့ဒါကဘာဖြစ်လဲဆိုတော့လူရဲ့စိတ်ကိုသူကအများကြီးထောက်ပံ့ဖြစ်စေတယ်အဲ့တော့တကယ်လုပ်ဖြစ်သွားတယ်ဆိုတဲ့စိတ်မျိုးပါနောက်တစ်ခါကျတော့ theory တွေကျွန်တော်တို့က memorize လုပ်ဖို့အတွက်ခက်ခဲတာတွေရှိတယ်။စာတွေခဏမေ့တာတို့ရမှတ်မိတာတို့ပေါ့နော်။အဲ့လိုအခြေအနေမျိုးတွေဆိုရင်လည်းပဲဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ကစာမလေ့လာခင်တိုင်းမလေ့လာခင်တိုင်းမှာကျွန်တော်တို့ကအဲ့ဒီ record ပြန်လုပ်တာမျိုးပေါ့နော်။ဥပမာထားပါတော့မနေ့ကငါဘာတွေလေ့လာခဲ့လဲဆိုတဲ့ဟာကိုပြန်ပြီးတော့လေ့လာတာပြန်ပြီးတော့အာယုံမှာပြန်ပြီးတော့ပြန်ဖော်တာမျိုးပေါ့နော်။အဲ့လိုမျိုးတွေပြီးတော့နောက်တစ်ခုကကျတော့အိတ်ခါနီးအချိန်မှာပြန်ပြီးတော့သတိဖော်တာမျိုးအဲ့လိုအနေထားမျိုးတွေကျွန်တော်တို့လုပ်လို့ရတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကစာနဲ့အရင်အဆက်မပြတ်တော့ပဲနဲ့အုံနောက်ကအများတန်း continuously လုပ်သွားပြီးတော့လေစာမေ့တဲ့ဟာကိုလည်းရော့သွားလိမ့်မယ်ပေါ့နော်အတက်နိုင်ဆိုတော့ဒါကတော့ကျွန်တော်ရဲ့အကြံဉာဏ်လေးတွေပေါ့နော်ကျွန်တော်ကြုံခဲ့ရတဲ့အတွေ့အကြုံတွေနဲ့မူတည်ပြီး